1383ခုအင်းရလပိကျော်17ရက်ရန်ကုန်မြို့မဂ္ဂဝိပဿနာဓမ္မရိပ်သာကြီးတွင်၌ဆင်းရင်ကျင်းပတဲ့မဂ္ဂဝိပဿနာ10ရက်တရားစခန်းဝကြီးရဲ့6ရက်မြောက်တဲ့နေ့ဖြစ်ပါတယ်။အနယ်ပိုင်းပရိသတ်သမုပ္ပါဒ်တန်တရားများဟောကြားချီးမြှင့်ရမယ်အချိန်ရောက်ပါပြီ။တရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားအားနမောတတဖြင့်ရှိခိုးကြပါဦးနော်။နမောတတ္တဘဂဝန္တောသရဏတောဓမ္မသမ္ဗုဒ္ဓတ္တနမောတတ္တဘဂဝန္တောသရဏတောဓမ္မသမ္ဗုဒ္ဓတ္တနမောတတ္တဘဂဝန္တောသမ္မာသမ္ဗုဒ္ဓတ္တမြတ်စွာဘုရားအားရှိခိုးပြီးတဲ့နောက်ကျေးဇူးတော်ရှင်အကမဟာပဏိတမုဂ္ဂုဆရာတော်ဘုရားကြီးရဲ့ဥပနိဒိယတိုင်းပရိစ္ဆသမုပ္ပါဒ်နဲ့တရားများကိုကျေးဇူးပြုပေးပါမယ်ကျေးဇူးပြုခြင်းဆရာဘုရားကြီးဟာတစ္ဆာ၄ပါးကြောင့်ရေးသားဖွင့်ထွက်ထားတဲ့ကဗျာလင်္ကာဖြစ်တဲ့ဖြစ်ပြသည်မြတ်သင်္ခါရာဆိုတဲ့ငါဖြင့်ရုပ်ဖတ်ပူဇော်ကြပါဦးနော်ဖြစ်ပြသည်မြတ်သင်္ခါရာဒုက္ခသစ္စာမှာဖြစ်ပြမှုတွင်မာကောင်းခြင်းခင်မင်းသမုရိယမှာယုံနာအလုံးဖြစ်ပြသောချုပ်ဆုံးနိဗ္ဗာန်မှာသောသောမှုတွင်ဉာဏ်သက်ဝင်ရှိမြင်မဟုမှာသာဓုသာဓုသာဓုဖြစ်ပြသည်မြသင်္ခါရဖြစ်တာလဲသင်္ခါရပြတ်တာလဲဖြစ်တဲ့ထဲလဲငါမပါဘူးပေါ့ပြတ်တဲ့ထဲလဲငါလည်းမပါဘူးသူလည်းအသက်ကောင်ဝိညာဉ်ကောင်လိပ်ပြကောင်လဲမပါဘူးလို့ရှင်းသွားရင်လည်းပဲအတိညာမှန်သွားမှာပဲဆိုပြီးမြတ်ခင်ပေါ်ပြီးတော့ဒိဋ္ဌိမပြုတ်ဘူးလားဖြစ်ပြသမယသင်္ခါရဒုက္ခဆိုပြီးဖြစ်ပြမှုတွင်ငါဝန်တင်နဲ့ငါလှုပ်လို့ဖြစ်လာတာငါရှာလို့ချမ်းသာတာယူရှိတယ်မလားဆိုပြီးအဲ့ဒါကိုငါထင်တော့တခြားလားဒိဋ္ဌိကတာခင်တော့တဏှာပေါ့ခင်ဒိဋ္ဌိခင်တဏခင်ဒိဋ္ဌိခင်တဏယောကရောတိသောပရိတံဝေရီတို့ပြောထားမှာလားဒီပုဂ္ဂိုလ်လို့လေဒီပုဂ္ဂိုလ်ပဲခံစားရတယ်ငါလို့ရင်ငါခံစားမှာပဲတဲ့မှန်ရလားပပီးအတော့ဖြစ်ပြမှုတွင်ငါကောင်ထင်ခင်မင်းသမုဒိယမထင်တာကဒိဋ္ဌိခင်တာတဏမို့လားတဏကသမုဒိယတစ္ဆာယုံနာအလုံးဖြစ်ပြတုံးသုံးနေဆိုတာသုံးညတ်တွေ့တာနော်။ရုပ်လည်းမရှိတော့နာမ်လည်းမရှိတော့ရှားလားနိဗ္ဗာန်လား။နိဗ္ဗာန်မှာရုပ်လည်းမရှိဘူးနာမ်လည်းရုပ်နဲ့မရှိရင်ဒုက္ခရှိပါ့။ဒုက္ခမရှိတဲ့ရှားလားနိဗ္ဗာန်လား။ဖြစ်ပြသုံးနာတော့တရားမှာညတရားမှာနဲ့သုံးနာ။ရုပ်နာအလုံးဖြစ်ပြသုံးချုပ်ဆုံးဒုက္ခတွေကိုချုပ်သွားတာပေါ့။ဒုက္ခနိရောဓောဆိုပြီးတရားလို့တာနိဗ္ဗာန်မှာရုပ်လည်းမရှိဘူးနာမ်လည်းစိတ်ကောရှိပါ့။ဝင်တော်ရှိပါတေချာရှင်းအောင်လုပ်တာအကျိုးကနိဗ္ဗာန်မှာယုတ်ထုဏန်တို့ရှိတယ်ပြောရင်ပြောနေတာနိဗ္ဗာန်မှာယုတ်ထုဏန်တို့ရှိပါမလားရှိပါဘူးယုတ်က28ပါးရှိတယ်မို့လား28ပါးထဲမှာထုတဲ့ယုတ်ကိုရှိတယ်ဟုတ်ပြီနိဗ္ဗာန်မှာယုတ်နံလုံးဝရှိပါမလားယုတ်နံရှိရင်ဒုက္ခရှိနေမှာပေါ့ယုတ်နံရှိရင်သဘောပေါက်ကလားယုံနာအလုံးဖြစ်ပြတုံချုပ်ဆုံးနိဗ္ဗာန်မှာချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဲ့ဟုပထမတော့ဖြစ်ပြမြင်တော့မဂ္ဂင်၅ပါးနဲ့မြင်နေတာပဲမြင်နေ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 ပထမတော့အကျဉ်းသားမြင်မယ်ပေါ့နောက်အလားစပ်မြင်မယ်နောက်အနုစားလေးမြင်မယ်ပေါ့ဉာဏ်ဉာဏ်သိမ့်မွေ့သိမ့်မွေ့သိမ့်မွေ့သွားတော့ဉာဏ်ကထက်လာတာကိုအဲ့လိုမြင်မြင်ရတဲ့ဉာဏ်ကယဉ်ပြီးတော့နောက်ပြဆုံးကြတော့မဂ္ဂင်ရှင်မပြည့်တော်လို့ရောဖြစ်ပြမရှိတဲ့ဘက်ကိုဉာဏ်ကလဲဝင်သွားတယ်ပေါ့မှန်လားဒီပြည့်ပြည့်ရှားလားနိဗ္ဗာန်လားနိဗ္ဗာန်မြင်တော့၈ပါးနဲ့မြင်တာပေါ့ချုပ်ဆုံးမှုတွင်ဉာဏ်တဲ့ဝင်သိမြင်တဘောပေါ့တယ်နော်ဒါဆိုရင်ဒီနေ့ရှိရတော့
วิปัสสนาชื่อมาบัวเมียได้นี่ก็တော့ญาติพี่ก็တော့เนียไล่เดตาไล่สยายไล่ที่ฮ้อราบ่เนาะเออว่าวิปัสสนาอยู่ในนัมเบอร์1ก็ตมถยานิกะนี่บานี่ตมถยานิกะนี่ก็ตมถโหชี้ซ้อปุ๊บไปแล้วอัธรได้นี่บ่ตมถโหชี้ซ้อปุ๊บไปแล้วชุมาบัวเมียในนี้ก็บ่ได้ตมถยานิกะนี่มานะตะชู่ตะมะทะโห2ล่ะ3ล่ะ4ล่ะ5ล่ะบ่ละนิดเดียวเลยจายจามาบ่เนาะตมะทะโหศีลาปุบิ๊ดอ้าทุ๊ดเดนี้กูบานี่เดญานบ่ป่าวบ่เนาะโหบิเอ้อแล้ววิปัตตนาโหศีลาปุบิ๊ดอ้าทุ๊ดเดนี้ก็တော့วิปัตตนาญาณนี้ก็นี่บ่ญานโหเฉคันเนบ่บ่าတော့ชินเนเนาะวิปัตตนาตะแต่บ่เนาะวิปัตตนาကိုအခြေခံပြီးရှုမှတ်ပွားများနည်းကပါတော့วิปัตตนาญาณဤကနည်းတဲ့နောက်ကยุกณัฏฐานဤတဲ့ဗာနေတော့ဟုတ်ပြီตมถะณวิปัตตนาတွဲထားတယ်ပေါ့ยุกဆိုတာအစုံပဲตมถะณวิปัตตนาตมารีเนี่ยปัญญาမဲ့ခင်တွဲလွတ်တဲ့ဤကိုยุกณัฏฐานဤဗာနေရှိနံပါတ်1ကตมถะญาณဤကနည်းနံပါတ်2ကနံပါတ်3ကยุคะนี้ဆိုရှင်သာရိပုတ္တရာရဲ့နေ့ကยุคณัฏฐานนี้ရှင်သာရိပုတ္တရာရဲ့နေ့ကဘာနည်းမဂ္ဂဝိပဿနာနဲ့ยุคณัฏฐานนี้ပဲမဂ္ဂဝိပဿနာလဲသမာဓိနဲ့ပညာကိုတွဲထွက်တာပေါ့သမာဓိနဲ့ပညာကိုยุคะဆိုတာအစုံပေါ့เนาะသမာဓိနဲ့ပညာနှစ်ခုစုံနေတယ်ပေါ့မှန်ရလားမဂ္ဂဝိပဿနာနေ့ကဘာနည်းလဲยุคะသဘောပေါက်တယ်เนาะဟုတ်ပြီကျေးဇူးရကိုကြိုက်တဲ့ဒီအထုပ်ပေါ့နော်အထုပ်တော့ညီကြီးတို့နောက်ကတော့ဘုန်းကြီးတို့ဒိဋ္ဌိကတ်ချင်းရဲ့အကြောင်းလေးဟောမယ်ပေါ့ဒိဋ္ဌိဒိဋ္ဌိဘာကြောင့်ကတာတို့မှန်လားဟုတ်ပြီလင်္ကာလေးဆိုကြည့်မယ်ပေါ့လိုက်ဆိုကြည့်ခန္ဓာအဝိဇ္ဇာခန္ဓာအဝိဇ္ဇာပညာဖတ်တော့วิเตกောနှင့်อายุปะระปาปะเมษွေอีชิถွေมัลลิดิฐิกะจองดีขันธาอเวสสังปัญญาผัตตောวิเตกောနှင့်อายุปะระปาปะเมษွေปาปะเมษွေอิชิถွေมัลลิดิฐิกะจองดีขันธาเวสสังปัญญาผัตตောวิเตกောနှင့်อายุปะระပါပမိတ်ဆွေဤရှိထွေမတ်လေဒိဋ္ဌိကကြောင်းဒီဆိုရမှာဟုတ်ခန္ဓာဝိဇ္ဇာတိညာဖတ်သောဝိတ္တကောနှင့်အာယောပရပါပမိတ်ဆွေဤရှိထွေမတ်လေဒိဋ္ဌိကကြောင်းဒီခန္ဓာဝိဇ္ဇာပညာဖတ်သောဝိတ္တကောနှင့်အာယောပရပါပမိတ်ဆွေဤရှိတွေ့မတ်လေဒိဋ္ဌိကကြောင်းရပါလားတိတ်ကြည့်အောင်ရပါမလားရိတ်တာရမေ့ရနေနော်ဟုတ်ပြီခန္ဓာဝိဇ္ဇာတဲ့ခန္ဓာရှိလို့လေဒိဋ္ဌိကထာပါရှိလို့ဟောခန္ဓာမရှိရင်ဒိဋ္ဌိကနိုင်မှာမလဲနိဗ္ဗာန်ကြတော့ဒိဋ္ဌိကသေးလားဘာကြောင့်မလဲခန္ဓာမရှိလို့ပါမရှိလို့အယောဒိဋ္ဌိကနေတာဒိဋ္ဌိဖြစ်နေတာဒီခန္ဓာရှိလို့လေဒိဋ္ဌိကနိုင်တယ်ခန္ဓာရှိလို့လေမြင်ခန္ဓာရှိလေကောင်းမှာပဲကြာခန္ဓာရှိရင်လေနာခန္ဓာရှိရင်လေမကဘူးလားဘာကြောင့်ဒိဋ္ဌိကသဘောပေါက်ကလားခ
ာဏဝိဇ္ဇာတဲ့အဝိဇ္ဇာကြောင့်လေဒိဋ္ဌိကတ်တယ်။ဘာကြောင့်လဲ။ဝိဇ္ဇာသိရလားမသိရလား။သိပါဘူး။ဩယုတ်လို့မသိလို့ဒိဋ္ဌိကတ်နေတာ။နာမ်လို့မသိလို့စိတ်လို့မသိလို့ဝေဒနာလို့မသိလို့ယုတ်ကိုလည်းငါထင်တတ်တာပေါ့။နာမ်ကိုလည်းစိတ်ကိုလည်းဝေဒနာကိုလည်းအရာလားအတိမာတာလားအတိမတရားလားမိစ္ဆာဒိဋ္ဌိလားဟောမှားတဲ့ဒီမှားတဲ့မြင်မှားတဲ့ယူဆပေါ့နိဗ္ဗာန်ရောက်မလားပယ်ကြမလားသဘောပေါက်ကလားအဲယောဂီတို့ကိုပြောမယ်ခဏခဏဘုန်းကြီးတို့ဟောနေပါပဲငါးနဲ့ငါးနဲ့ပေါင်းကိုလိုရေးထားမယ်ပေါ့ငါးနဲ့ငါးနဲ့ပေါင်းကိုလိုရေးထားတော့ဆရာမမှန်ကြည့်ချင်မလားမှတ်ကြည့်ချင်မလားအမှတ်ကောပြပါမလားအမှတ်မရရင်ဇာမွေးတော့ကြားတော့မှာပဲအမှတ်မရရင်ရှင်းရလားယောဂီတို့ဘုန်းကြီးတို့ဇာမွေးကြနာပဲလောကုတ္တရာဇာမွေးကြနေတာဘာဇာမွေးကြတရားဇာမွေးမကြဘူးလားဇာမွေးကြတာဘယ်နှကြိမ်ရှိပြီလို့ဘဝတိုင်းကြခဲ့တာပဲဘဝတိုင်းသဘောပေါက်ကြလားငါးနဲ့ငါးနဲ့ပေါင်း30လို့ရေးထားမယ်ပေါ့ရေးထားရင်ဆရာမကမှားရှိချင်မလားမှန်ရှိချင်မလားအမှတ်ဒီရောမပေးဘူးလားအမှတ်ရရင်ဇာမွေးမအောင်လားရှင်းရလားဒီတိုင်းပဲယောဂီတို့ယုတ်ကိုယုတ်လို့သိရင်နာမ်ကိုနာမ်လို့သိရင်စိတ်ကိုစိတ်လို့သိရင်ဝေဒနာကိုဝေဒနာလို့သိရင်ခန္ဓာကိုခန္ဓာလို့သိတော့အဝိဇ္ဇာရှိသေးလားဒိဋ္ဌိကပ်ပါဦးမလားရှင်းရောရှင်းရလားအကြောင်းဝိဇ္ဇာကြောင့်လဲဘာကတ်တယ်သဘောပေါက်တယ်နော်ဟုတ်ပြီယုတ်ကိုလည်းယုတ်မှမသိနာမ်ကိုလည်းဟောခန္ဓာကဘူလာရဲ့ဘူလာလေးကယုတ်ပဲလို့မသိရဘူးပေါ့ဘူးနေတာငါပဲညောင်းနေတာနားနေတာမြင်းနေတာသူမြန်ပဲကိုမရှိဘူးငါပဲကြီးပဲသူမြန်ပဲရှိရတာသူပဲလေတော့ချောက်ရမကောင်းလားတဘောပေါက်တယ်နော်ဟုတ်ပြီဒီခန္ဓာဝခန္ဓာပဲခန္ဓာဝမှာခန္ဓာပဲပေါ်ရတာပေါ့ခန္ဓာဝမှာခန္ဓာပဲပေါ်ရတာမို့လားအဲခန္ဓာမှန်းကိုမြင်တာလေးရလဲခန္ဓာပဲကြားတာလေးရလဲအဲ့ဒါအစိုင်ခဲခန္ဓာလားသဘောခန္ဓာအဲ့ခန္ဓာလေးကိုသေချာသတိထားကြည့်ပါဦးဝိရိယစိုက်ကြည့်ပါဦးညာလေးကြက်ကြက်ကြည့်ပါဦးအဲ့ခန္ဓာလေးရမြဲရလားပူတာလေးလည်းမမြဲဘူးနော်အဲ့ဒါလေးလည်းကြားတဲ့ကလေးလည်းတွေးတဲ့ကလေးရောဆိုရလက်ခံရလားယောဂီတို့ခန္ဓာယောဂီတို့တရားပြနာပဲခန္ဓာပါဗျာယောဂီဘုန်းကြီးကတရားမှန်ကိုအဲ့ဒါရေသွားချိုးလိုက်ဥမာတဲ့အဲ့ဒါအဲ့ဒါတရားလားဖောက်ပြန်တာလားဖောက်ပြန်တရားလားယုတ်လားဒီချိုးကမလားသိပေးရမလားဘုရားဘာလို့ရေချိုးကျင်တာအိုက်ပြေအောင်လုပ်တာမို့လားတရားလားတဏှာလားတဏှာပစ္စယဥပါဒပစ္စယရေရနာလားလဲနာလားဟောရွတ်ရွတ်ဘာကြိုက်လေလာကြိုက်တယ်။ဘာကြိုက်လို့။သာသမီတွေကိုမဆုံးမဘူးလား။ညင်တို့မအနဲ့တော့တဲ့။ညင်တို့ပါတော့။လေပဲဒီလေပဲဒီတွေမဆုံးမဘူးလား။သာသမီတွေဘယ်လိုဆုံးမလဲ။မအနဲ့ပါတော့။လေအောင်ဆုံးမ။တဘောပေါက်တယ်နော်။ဟောဒီခန္ဓာကြောင့်လဲဒိဋ္ဌိကတည်းအဝိဇ္ဇာကြောင့်လဲ။တကူရှင်းရလားဘုန်းကြီးပြောနေ။ခန္ဓာဝိဇ္ဇာတင်ညာတဲ့ပညာကြောင့်လဲဒိဋ္ဌိကတ်တယ်ပညာကြောင့်လဲပညာတရားလားမှတ်တာလားမှတ်တာငါလားပညာလားဟောပညာကြောင့်ဒိဋ္ဌိကတ်နာတဲ့ဒါလေးကငါသားပဲတဲ့ဒါလေးကငါသမီးပဲတဲ့ဒီတိုက်ကလေးကငါတိုက်ပဲဒီကားလေးကဖာပြဲ့နာမှတ်နေတာမို့လားငါသားပဲလို့မှတ်ထားတယ်ငါသမီးပဲလို့ငါပြည့်စုံပဲလို့ဒိဋ္ဌိမကဘူးလားဘာကြောင့်ဒိဋ္ဌိကတ်အော်ဒီဖုရားကလည်းငါတည်ထားတဲ့ဖုရားတဲ့မှတ်ထားတယ်မှန်ရလားဒီကြောင်ကလည်းယူရောလေးငါရဟန်းထားတဲ့ကိုတော်တဲ့မှန်ရလားဘာဖြစ်ဒိဋ္ဌိကဘာကြောင့်ကမှတ်ထားတဲ့တင်ညာကြောင့်ဩဒါငါဖုရားမဟုတ်ဘူးငါလှူလှူပြီးသားမဟုတ်လားငါဖုရားဥပါမလားသာသနာတော်ရဲ့ဖုရားပေါ့ဘာရဲ့ဖုရားတော့ရှင်းလားကျောင်းကလည်းကိုကျောင်းဟုတ်ရလားတန်ဃာတော်များသ
တရင်တော့နဲ့ကြာရှင်းရလားခုတော့အဲ့လိုမတိပဲနဲ့ပါတော့တင်္ဃာရဲငါနာပေါ့မရှက်ကငှက်လို့ပဲတဲ့။ဘာငှက်မရှက်ကငှက်ဆိုတာရှိတယ်မရှက်ကငှက်ကတော့တဲ့မှနေတော့ဟိုပင်ကလည်းငှက်ပင်ပဲတဲ့ဒီပင်ကလည်းတတော်လုံးငှက်ပင်တွေကအခုလည်းအဲ့တိုင်ဖြစ်နေမှန်လားဟုတ်ပြီတတော်ကလည်းငှက်တတော်တဲ့ရွှေတွင်းကလည်းကြောက်တွင်းကလည်းသွားဘာနဲ့တူနေမရှက်ကငါကအပင်မှန်သမျှငါပင်တဲ့တိပင်မှန်သမျှအတိမှန်သမျှဟိုပင်ကတိရလဲငါအတိပဲဒီပင်ကတိရလဲဘာဖြစ်မရှက်ကငက်တဲ့မှန်ရလားငက်ကတိရစ္ဆာန်မို့လားသူကတော့အဋ္ဌဉဏ်ပဲရှိမလဲသူလောဘကြီးတို့မှန်တာပေါ့တတော်တော့ငါပင်နေငါပင်နေတတော်တော့ငါပင်နေတော့ပြီအပင်နဲ့မှရှိတဲ့အတိတွေကအဲဒါတိရစ္ဆာန်မို့နော်လူကတော့အလောက်ထီအောင်မဆိုးတော့ပါဘူးလူကတော့ဆိုးလားခင်ဗျားတော့ဟောတာတာပဲလူနဲ့တိရစ္ဆာန်တိရစ္ဆာန်ကတိရစ္ဆာန်တတ္တဝါတွေကစိတ်ထားဖြောင့်ဆင်းနေလူတွေကကောက်ကျစ်တယ်တဲ့ခင်ဗျားဟောတာတာနော်တိရစ္ဆာန်တွေကဘာလို့ဖြောင့်ဆင်းနေလူတွေကတိရစ္ဆာန်နဲ့လူဘူးကပို့ဆိုးတော့ဘုရားပြောတာမဟုတ်ဘူးနော်သဘောပေါက်ကြလားခန္ဓာကြောင့်လဲဒိဋ္ဌိကတဲ့အဝိဇ္ဇာကြောင့်လဲသိညာကြောင့်လဲငါသားလို့မှတ်မနေတဲ့ကံကံမွေးထားတဲ့သားမှန်ရလားငါသားဝဲရလားငါသမီးဝဲရလားဘသူရဲ့သားကံရဲ့သားကမ္မဘဝဖြစ်စရာယုံကြည်လားရွေးရည်တို့သားသမီးရလိုက်တဲ့ကံမရှိရင်သားသမီးရကိုမရဘူးရပါမလားကံကမွေးထုတ်တဲ့သားကံမွေးထုတ်တဲ့သမီးမို့လားအဲ့ဒါကိုဘာလုပ်တော့ငါသားငါသမီးလုပ်နေမှန်ရလားအတိမှန်နေလားအတိမှန်နေလားတခြားလားဒိဋ္ဌိကတလားခန္ဓာဝိသသင်ညာဖတ်တော်ဝိတက်ကောနဲ့ဝိတက်ကဝိတက်ကြောင့်လည်းဒိဋ္ဌိကတည်းဝိတက်ကြောင့်လည်းပြီးတော့ခြားလားကြံစီတာကြံစီတာငါကြံကောင်းလို့ချမ်းသာနေတာငါကြံစီကောင်းတယ်ခုလိုတိုက်နေတာနဲ့ကားနဲ့စိတ်နဲ့ကျွေးနဲ့နေနေရတာဒီလိုမလုပ်ဘူးလားတတိမောင်နှံချင်းဘာလုပ်ကတ်ကြွားနေဘလိုဖြစ်နေအမျိုးသားကငါကြံကောင်းလို့ပါတော့တိုက်နေဒါနဲ့မှန်ရလားနေရတာစိတ်နဲ့ရွှေနဲ့ဟုတ်ကလားကုစုကံညောင်းမှာဘာကြောင့်တော့လက်ခံရလားဘာကြောင့်နေရတာတော့ငါကြောင့်လားကုစုကံကြောင့်လားအတိမှန်နေလားမှားနေလားတခြားလားဒိဋ္ဌိကတာပဲလားဝိတက်ကြောင့်လဲဒိဋ္ဌိကတည်းဝိတ္တကတရားလာကြံစီတာလားခန္ဓာဝေဒသင်ညာဖတ်တော့ဖတ်တာရင်အမနော်ဟိုပြီးဖတ်တာဟောမှာဖတ်တာတရားလာတွေ့ထီတာလားတွေ့ထီတာတဲ့မှန်ရလားဟိုပြီးတချို့ကပြောကြမှာလားညီမလိန်နဲ့ငါးမျက်စိနဲ့တက်အတိချမြင်ထားတာတဲ့ငါးမျက်စိနဲ့ဟုတ်ပြီငါးကမြင်တာဟုတ်ရဲ့လားမျက်စိကဟုတ်ပြီမျက်စိနဲ့တွေ့ထီထားတယ်ပေါ့နော်ဒါကြောင့်ဖတ်တာကြောင့်လည်းတိတိမကဘူးလားဟုတ်ပြီငါးလက်နဲ့ထိတယ်ငါးချောင်းနဲ့ထိတယ်ယူရမလားဟုတ်လားဟုတ်ပြီအဲ့တော့ဖတ်တာကငါထင်တော့မှန်လားမှားလားကြောင့်ဖတ်တာကြောင့်လည်းတိတိကတည်းဝိတက်ကြောင့်လည်းပြီးသွားပြီထားကြပါစို့နော်ခန္ဓာကြောင့်လည်းတိတိကတည်းဝိသာကြောင့်လည်းတိညာကြောင့်လည်းဖတ်တာကြောင့်လည်းသကုတံဖတ်တာသောတတံဖတ်တာကာဏတံဖတ်တာဒီလိုမို့လားဟုတ်ပြီငါးမျက်စိနဲ့မြင်တယ်ဒီနေ့ငါနားနဲ့ကြားတယ်ခန္ဓာကောင်းနဲ့ထိတယ်ဒီလိုမလားဒိဋ္ဌိကတည်းဝိတက်ကြောင့်လည်းဒိဋ္ဌိမကဘူးလားခန္ဓာဝေဒသင်ညာဘတ်တော်ဝိတက်ကောနဲ့အာယောပရာတဲ့အာယောနိတော်မနတိကာရပေါ့အာယောနိတော်မနတိကာရနှလုံးသွင်းမှားတဲ့ကြောင့်လည်းဒိဋ္ဌိကတည်းနှလုံးသွင်းမှားတဲ့ကြောင့်လည်းနှလုံးသွင်းမှားတဲ့ဆိုတော့ရောဤတို့ညဉ့်စရာဟောဒီအုံနောက်မှာရှိတာမဟုတ်ဘူးညဉ့်ကဒီနှလုံးသားမှာပေါ်ရတာညာဘယ်မှာပေါ်လဲဟိုနောက်မှာရှိတာဟုတ်ရဲ့လားဘယ်မှာရှိတော့ဟိုနောက်ကတခြားလားရုပ်လားရုပ်ကတိတရလားမတိတထရုပ်တိတထနာမတိတထတိတထယူဆိုရင်ရုပ်ရို့ဟိုနောက်ကတိတရလားတချို့ကပြောဟိုနောက်ကောင်းတယ်ဟိုနောက်ကောင်းတယ်မပြောဘူးလားဟိုနောက်ရိုအသားတော့ကောင်းတာလားရှင်းရလားညာဘယ်မှာရှိတော့ဒီမှာရှိတယ်
မာယာနာသူကမြင်တယ်သိတယ်မာယာနာစိတ်ကိုရင်တော့မနှောဝင်တန့်လိုက်ကြတာနော်ကြားတယ်သိတယ်နားတယ်သိတယ်စားတယ်သိတယ်ထိတယ်မနှောဝင်ညာအင်မတန်ရကြတာဟုတ်ရှင်းရလားဒါပေမဲ့မြန်တဲ့အတွက်ကြောင့်ယောဂီတို့ကမြင်စိတ်ကမြင်တယ်သိတယ်လို့ရထင်နေကြမို့လားနောက်ပြီးဒီစိတ်တော့ကမနှောဝင်ညာတခါလေးတန့်ပါလာတာပဲသဘောပေါက်တယ်နော်ဉာဏ်ပဲမှရှိတယ်ဟုတ်ပြီထဲမှာဉာဏ်စိတ်ကိုသင်ထားတော့ဉာဏ်စိတ်လက်ရှိနေတော့ရုပ်ပေါ်မှန်သည်နာမ်ပေါ်မှန်သည်စိတ်ပေါ်မှန်သည်ဝေဒနာပေါ်မှန်သည်တို့ရဲ့ဖြစ်ပြလည်းမြန်ဖြစ်ပြမြင်တာပဲပေါ့ဝမ်းထဲမှာဉာဏ်စိတ်ကိုသင်ထားတော့နှလုံးသားဆိုတဲ့နေရာမှာဉာဏ်စိတ်သင်ထားတော့နှလုံးသွင်းမှန်းတာပဲပေါ့ဒီထဲမှာလောဘသင်ထားတော့ဒေါသသင်ထားတော့မောဟသင်ထားတော့ယုံမှန်းလည်းမသိတော့နာမ်လည်းဉာဏ်ဉာဏ်တွေကိုလိုချင်တာပဲဉာဏ်ဉာဏ်တွေကိုလိုနှလုံးသွင်းမှားသွားပြီပေါ့ဒီစိနှလုံးသားထဲမှာလောဘသွင်းရမှာလားညံသွင်းရမှာဒေါသသွင်းရမှာလားညံသွင်းရမှာမောဟသွင်းရမှာလားညံသွင်းရမှာမာနသွင်းရမှာလားညံသွင်းရမှာမြင်ရတော့ပဲဘုန်းကြီးတို့ကသွင်းခဲ့တာလောဘသွင်းများတယ်ဒေါသကိုမောဟကိုညံကတော့ဘာလို့အခုမှအခုမှစာရေးတာဟောပြီလောဘလည်းသူကတသံသာချက်လို့သူနေရတာမို့လားလောဘရောတမောကတန်လာချော်လို့ဒီမှာနေလာတော့အခုဖဲခိုင်းတော့သူအသိမဖဲရင်ဘူးဖဲခြင်းရလားဖဲကြောက်ပါလေနေတာများလို့ထိုင်တာဖဲခြင်းရလားမဖဲခြင်းလဲဖဲခိုင်းရမှာပဲမဖဲခြင်းလဲဒီမှာဖဲဖဲနေရင်ရောကြီးတို့ဘယ်နဲ့လုပ်မလို့အတင်းရမှာပါတော့ရှင်းရလားအဲ့ဒါလောဘဒေါသမောဟဖယ်နိုင်ရောယူတရားရတော့မှာပဲဒေဒီကိုဖယ်နိုင်ရင်လဲသဘောပေါက်ကလားဟုတ်ပြီရရခန္ဓာဝိဒ္ဓတင်ညာဖတ်တော့ဝိတ္တကောနဲ့အာယောပရသအာယောနိတော်မနတိကာရတဲ့ဒါကြောင့်မြတ်စွာဘုရားတရားဟောတဲ့ခါမှာလည်းဒီလိုဟောတာတေနာဤဘိခွေဘိခွေจิตတော်တေနာဤငါဖယားကတိုက်တွန်းပါတယ်သာရုကံတေနိဘိဝေသုနာထသုနာထတရားတွေကိုနာကြနာကြလို့ဖယားမပြောလားရတဲ့တရားကနေယဟန်ကြီးကိုသတိပေးဟောတာခြေသားတို့တဲ့ငါဖះကတိုက်တွန်းပါတယ်တရားတွေကိုနာကြသူနာထနာကြတဲ့အေးနာယုံနေမနာနဲ့နော်တဲ့သာဓုကံကောင်းမွန်စွာမနတိကရောထနှလုံးသွင်းညာတဲ့ဒီလိုမလားနာလဲနာနှလုံးလဲသွင်းနာလဲနာဟောမနတိကရောထဆိုတာမနတိကစိတ်ရယ်ကရဆိုတာပြုတယ်သူထွက်တာဒါပေမဲ့ဒီနေရာမှာတော့ကရကထားခြင်းနဲ့ထော်တယ်စိတ်ထဲမှာထားရတယ်ဗါလဲစိတ်ထဲမှာထားရတယ်အဲ့ဒါထပ်ဝင်တော့မနတိကရောဤကိုထပ်ဝင်တော့သူကအာဝုဇေဟိတဲ့ဗါလဲရှင်ခြင်းကြတယ်ဗါလဲနှလုံးနင်းဆိုတာတခြားလားရှင်ခြင်းခိုင်းတာလားနာယုံနေမနာနေတဲ့ဆရာဟောတဲ့တရားလေးဖျောက်တဲ့တရားလေးနာတဲ့နာပြီးတော့နာယုံနေနာမနေနဲ့တဲ့သူဟောတဲ့အကြောင်းအရာလေးတွေကပေါ်ပြီးတော့ပြတ်မပြတ်ဖြစ်ဖြစ်ဆင်ញင်နဲ့ဆင်ញင်အောင်နဲ့မှန်ရလားနှလုံးသွင်းတခြားလားဆင်ញင်ခိုင်းတာလားဆင်ញင်တခြားပေါ်မှာလားညံပေါ်မှာလားညံပေါ်ရင်ဖြစ်ဖြစ်ဒီမသိမှလားသိမှလားရှင်းရလားဟုတ်ပြီအဲ့ဒါနှလုံးခုတော့နှလုံးမသွင်းမှားတယ်ဆိုတာဆင်လည်းမဆင်ញင်ဘူးမှန်ရလားဆင်လည်းမဆင်ញင်တော့ညံကပေါ်ပါမလားညံမပေါ်ရင်ဝိသာပေါ်နေမှာပဲပေါ့ရုပ်ပေါ်မှန်းလဲမသိနာမ်ပေါ်မှန်းလဲမသိစိတ်ပေါ်မှန်းလဲရုပ်ရဖြစ်ပြလဲမမြင်နာမ်ရဖြစ်ပြလဲတခြားလားအကန်းလားအန္တပုဒ္ဒေမို့လားရှင်းရလားအဲ့တော့နှလုံးသွင်းမှားရင်လဲဒိဋ္ဌိကတ်တတ်တယ်ဉာဏ်မပေါ်ရင်လဲဒိဋ္ဌိရှင်းရောရှင်းရလားအာယောပရဆိုတာပရာတော့ဂောတာတဲ့ပရာတော့သူဘထံကဂောတာတရားတန်နေနာဘူးတယ်ကြားဘူးတယ်ပေါ့ဒီညမှာနှစ်မျိုးရှိတယ်ပေါ့နော်တစ္ဆာတရားပေါ့နော်တစ္ဆာတရားမနာဘူးလို့လည်းဒိဋ္ဌိကတည်းဗါတဲ့ပရဒေါကောသတစ္ဆာတရားပရဒေါသကောသချွတ်တဲ့တယ်ပရဒေါသကောသပါတော့ပရဒေါကောသချွတ်တဲ့လို့တဲ့ဆိုတာပါတစ္ဆာတရားမနာဘူးလို့ဒိဋ္ဌိကတည်းပေါ့ဗါတဲ့တစ္ဆာတရားမနာဘူးလို့ပါတော့တစ္ဆာတရားကအမှားတရားလားအမှန်တရားလားအမှန်တရားတွေမနာဘူးတော့အမှန်တိုင်းမသိတော့ဘူးပေါ့ဟုတ်ပြီအမှားဘူးပဲအမှန်ယူဆနေမှာပေါ့အသိတွေလွဲအမှတ်တွေလွဲယူဆတွေဒိဋ္ဌိမကဘူးလားရှင်းရောရှင်းရလားဟုတ်ပြီပရာတော့ခောတာချွတ်တယ်ဆိုတာတစ္ဆာတရားကိုမနာဘူးလို့ပေါ့
ေတမတခါမှလာဖို့ယုံမနာမခန္ဓာမကိုလုံးဝမကြဘူးတဲ့ခါကျတော့ယုံမနဲ့မသိနာမနဲ့ယုတ်ကိုလည်းငါထင်မယ်နာမ်ကိုလည်းစိတ်ကိုလည်းငါဝေဒနာကိုလည်းကြားလာဒိဋ္ဌိကတာလားဟုတ်ပြီဒီညာနှစ်မျိုးတည်းပဲဖြစ်နေတယ်ပေါ့နော်တရားနာမှရင်လည်းဒိဋ္ဌိကတာတည်းတဲ့ပါလေတရားနာမှရင်လည်းဟုတ်ပြီကုသိုလ်တွေလို့ကုသိုလ်လို့လူချမ်းသာတွေခန္ဓာမှာနှစ်ချမ်းသာတွေမှန်လားငါလို့ရင်ဟုတ်ပြီလူပြည်မှာကြောင်းဆောင်ရင်နတ်ပြည်မှာဘုံပေါက်တယ်မှန်လားအဲကြဆိုရင်တော့ဒိဋ္ဌိကနေလိမ့်မယ်နော်လူပြည်မှာကြောင်းဆောင်ရင်ကံပေါ်မှာရှိကမ်းတာမို့လားဒိဋ္ဌိကကံကြောက်ရလားညံကြောက်တယ်မို့လားရှင်းရလားအောဘီအာယောပရပရကပရတောဂောတာပါပမိတ်ဆွေတဲ့မကောင်းသောမိတ်ဆွေနဲ့ပေါင်းတင်မှုရဲ့အတွက်ကြောင့်လေဒိဋ္ဌိကတတဲ့ပေါ့မကောင်းသောမိတ်ဆွေနဲ့ပေါင်းတင်မှုရဲ့အတွက်ကြောင့်လေကြောက်เสียမကောင်းဘူးလားအဇာတတကတကယ်တမ်းကြာတော့သူ့ဖေကိုယ်ကမတတ်မိရင်အဲ့ဝါကသောတာပန်တရားမှမှန်ရလားခုတော့အဖေတတ်မိတော့သောတာပန်ဒီပါအောင်မလားဟုတ်ပြီဒါကြောင့်အဖေတတ်ထားတဲ့ပုဂ္ဂိုလ်ဒီဘတေအောင်အထုမရနိုင်ဘူးအမေတတ်ထားရင်တေအောင်အထုတရားမရနိုင်ဘူးယေဟန္နာတတ်ထားရင်လည်းယေဟန္နာတော့ဂျိုးပေါက်တာမဟုတ်ဘူးနော်ယေဟန္နာဆိုတာဘာလို့ဒီထက်လည်းပါရင်ပါနေမှာပဲမှန်လားရောင်မျိုးထဲမှာယေဟန္နာမရှိနိုင်ဘူးလားဟုတ်ပြီကြောက်ပြရမကောင်းဘူးလားယောဂီတို့ယေဟန္နာဆိုတာခက်တယ်ယောဂီတို့ယေဟန္နာဆိုတာယန္နာမဖြစ်သေးလို့သာကိုဖြစ်ကျင်ခါလေးတစ်စက္ကန့်နဲ့မှဖြစ်သွားလို့ရတယ်။မှန်ရလား။ဟိုတချို့ဆိုလို့ရှိရင်ရှင်ယန္နာဝကြီးသူကသောတာပန်ဒီပိသားမို့လား။တန်ခါတင်ဝဲမှာအားထုတ်လိုက်တာမရဘူး။ဒါတော့ကဲပါလေငါနားယူမှာပဲဆိုပြီးတော့ခါကြီးပါတော့။သုံးမဲ့သုံးဖို့တန့်ကြတယ်မို့လား။အင်မတန်မြန်နံတော့မကြခြင်းတော့မဖြစ်ခြင်းတော့ကြားနာပါဖြစ်ခြင်းတော့ပါတော့။ဟုတ်ပြီတခုတည်းကတံဝဲကဖြစ်ပြီးတော့ညံကတ်လိုက်ရင်ဒိုင်းလိုပြီးပွင့်သွားပြီးတော့မဖြစ်နိုင်ဘူးလား။ရှင်းရလား။ကြော်ရည်ခုတော့ပြုတ်တဲ့ပြည်မှာခဏလေးမှနှလုံးသွင်းလိုက်ရင်ရဟနာမှာဖြစ်နိုင်မလားဘယ်သူမှမသိနိုင်ဘူးသိနိုင်မှာမလားအကြောင်းသူကဘယ်သူနဲ့သွားပေါ့ဒေဝရနဲ့ပေါ့လားဘယ်သူနဲ့ပေါ့လားဒေဝရကဖရာရဲ့ညာညီကိုမလားဖရာရောက်ပါတော့မတော်ဘူးလားတကယ်ဆိုမြတ်စွာဘုရားကကောင်းသားနေကြီးပွားနေဒေဝရကတွင်မှုဖြစ်ရမှာပေါ့ဒေဝရကပါတော့တွင်မှုဖြစ်ရမှာပေါ့သူ့အချိုးချင်မှာပေါ့မှန်ရလားဖရာပြီးရင်သူဆရာလုံးမှာပေါ့ရှင်းရလားဖရာကလက်ခံရလားဘုသူရိခန့်တော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံလက်ရရန်လဝဲရမခံဘူးလားမြတ်စွာဘုရားမျက်နှာလိုက်တာပေါ့မဟုတ်ဘူးဆူတောင်းရှိရလို့ခံရတာဘာရှိလို့လို့မြတ်စွာဘုရားမျက်နှာဘယ်တော့မှလိုက်ဘူးတော့လက်ရလားတကယ်ဆိုရင်ရောရည်လို့ဆိုရင်ကဲရှင်သာရိပုတ္တရာခံမလားဒေဝရခံမလားဒီဘက်ကအမျိုးမို့လားညီကိုမို့လားဘုသူခမ်းမယ်ရှင်ရတကားကြီးတွေဘုသူခမ်းမယ်လို့ဟိုတယောက်တော့ခမ်းပါလေဒီဘက်ကရောက်ခွာရတော့လည်းညီကိုလည်းညီကိုမို့လားဘုသူခမ်းမယ်ဆွေမျိုးနဲ့တစ်စိမ့်ဘုသူခမ်းမယ်ဟမ်အဲနောက်ကတကမာကြီးတွေကမေးပါအောင်မယ်ကဲဆွေမျိုးနဲ့တစ်စိမ့်ဘုသူခမ်းမယ်ရသညာဆွေမျိုးခန့်ရလားစူတော်မှမရှိရတာဟုတ်မှန်ရလားစူတော်အားလျော်စွာခန့်ရတာမို့လားဇောပညာယာမဧတတဲ့တကူယာမကြီးကျူစရာမကောင်းဘူးလားသဘောပေါက်တယ်နော်အဲ့ဒါယောဂီတို့ဘုန်းကြီးဆိုရင်တော့အဲ့ဒါဒေဝတ္တကတော့ဒါငါးယောက်ဖာလည်းဟုတ်တယ်ငါညီကောင်မောင်ညီကောင်မောင်လည်းဟုတ်တယ်ဒီကောင်ကောင်းသားရင်ကောင်ဒီကောင်သားဆိုဒီကောင်ရဲ့ခန့်မှာနော်မှန်ရလားဖះခန့်ရလားကြီးကျူစရာမကောင်းဘူးလားတို့လိုနဲ့ဘုန်းကြီးနဲ့တူရလားဟုတ်ပြီဒေဝရနဲ့သွားပေါင်းတော့ဒေဝရကလည်းပဲနေရာမရတော့မကျေနပ်ဘူးတဲ့ဘာလို့အယောဂီတို့ကနေမဲ့နေရာမရရင်ကျေနပ်ရလားနေရာမကျေနပ်တော့သူကဇာတသွားပေါင်းတာပေါ့မင်းသားလေးရှေ့တုန်းကပုဂ္ဂိုလ်တွေကတော့အသက်ရှိကြတယ်တဲ့ခုကိပုဂ္ဂိုလ်တွေကတက်တန်းတို့ရတယ်မင်းဖေဖေမိသားမင်းကတော့အသက်ရှိဦးမှာပဲမင်းကတော့တက်တုံးမှာပဲမင်းရှင်ရှင်ဖြစ်မှာမဟုတ်တော့ဘူးမင်းရှင်မင်းကြီးမင်းဖေးတတ်ပြီးတော့ရှင်မင်းလုံးတဲ့မင်းဖေးတတ်ပြီးတော့ငါလည်းဖះတတ်ပြီးတော့ဖះလုံးမယ်တဲ့
ငါလည်းဖះသာပြီးတော့ဟုတ်ပြီဖះကတော့ဖះပြစ်ပါမလားအဲဆိုဖះခိုးတဲ့ကောင်နဲ့ဖះပြစ်တာကြာပြီမှန်လားသဘောပေါက်ကလားဖះပြစ်အောင်ဆိုကြင့်ယူရတာမို့လားသစ္စာတည်းအောင်ကြင့်ရတာမို့လားယုံနိုင်ရဲ့ဖြစ်ဖြစ်ဒီမရောမကြည့်ရဘူးလားကြည့်ရမြင်မှတကယ်ဒီမှာဖြစ်မှာနော်ဟန်းဆောင်နေလို့သဘောပေါက်ကလားဖះရရည်သွေးတွေကအများကြီးပေါ့ဒီဖះပြစ်ဖို့အတွက်မြတ်အတွက်နဲ့ဒုက္ခခံရတယ်မြေလုံး
တော်ရုံတော်ရုံစိတ်ဓာတ်နဲ့လုံနိုင်မှမလားအာသာနေစိတ်ဓာတ်ပေါ့သိခံတဲ့နေရာလဲသိခံတာပဲသူများတက်လို့ဖျားပြတာမဟုတ်ဘူးနော်သိခံနိုင်လို့လဲရှင်းအောင်ရှင်းရလားဟုတ်ပြီဒါကြောင့်ဇတတသည်တရားရနိုင်ပါလေနဲ့ခုတော့တရားရပါဦးမလားဘယ်သူနဲ့သွားပေါင်းလို့ဒေဝရနဲ့အပေါင်းတင်မှရင်လဲဒိဋ္ဌိဒိဋ္ဌိကရှင်းရဲ့အကြောင်းဘယ်နှမျိုးခန္ဓာကြောင့်လဲဒိဋ္ဌိကတဲ့အဝိဇ္ဇာကြောင့်လဲဒိဋ္ဌိကတဲ့ဉာဏ်ကြောင့်လဲဖတ်တာကြောင့်လဲဒိဋ္ဌိကတဲ့ဝိတက်ကြောင့်လဲဒိဋ္ဌိကတဲ့နှလုံးသွင်းမှလို့လဲဒိဋ္ဌိကတဲ့မာယာပါရာသစ္စာတရားမနာရလို့လဲဒိဋ္ဌိကတဲ့ပေါင်းသွင်းမှလို့လဲခန္ဓာအဝိဇ္ဇာတိညာဖတ်သောဝိတက်ကိုနှင့်အာယောပရပါပမိတ်ဆွေဤရှိထွေမတ်လေဒိဋ္ဌိကကြောင်းဒီသဘောပေါက်ကလားဟုတ်ပြီဒါဒီသိထားလို့ရှိဒါဒီရှင်းအောင်မယ်ပေါ့သိထားရင်ဟုတ်ပြီဒိဋ္ဌိပြုခြင်းရဲ့အကြောင်း၄ပါဒိဋ္ဌိကခြင်းအကြောင်း၈ပါဆိုတော့ဒိဋ္ဌိပြုခြင်းရဲ့အကြောင်း၄ပါပေါ့ဒါတော့ဘုန်းကြီးကအလုံးစုပေါင်းထားတာနော်ဒိဋ္ဌိကွာခြင်းရဲ့အကြောင်းက၄ပါဒိဋ္ဌိကွာခြင်းအကြောင်းကဒီပါအဲ့ဒါဗာလဲဆိုတော့လိုက်ဆိုကြည့်ကောင်းသောဆေယာမြတ်သစ္စာနှင့်မန်စွာနှလုံးကျင်သုံးဖြစ်ပြဲကိုင်းညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဒီကောင်းသောဆေယမြတ်သစ္စာနှင့်မန်စွာနှလုံးကျင်သုံးဖြစ်ပြက်ကံ့ညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဒီကောင်းသောဆေယမြတ်သစ္စာနှင့်မန်စွာနှလုံးကျင်သုံးပြည့်ကျင်သုံးဖြစ်ပြဲကံ့ညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဒီဆိုကြတယ်မဟုတ်ကောင်းသောဆရာမြတ်သစ္စာနှင့်မန်စွာနှလုံးကျင်သုံးဖြစ်ပြဲကံ့ညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဒီကောင်းသောဆရာမြတ်သစ္စာနှင့်မန်စွာနှလုံးကျင်သုံးဖြစ်ပြဲကံ့ညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဒီဟုတ်ပြီကောင်းသောဆရာကလျာဏမိတ်တပေါ့နော်ကောင်းသောဆရာဆရာကောင်းသမားကောင်းနဲ့ပြည့်စုံမှဒိဋ္ဌိယုတ်နိုင်တယ်မှန်ရလားယထာဘူတဉာဏယသတ္ထပရိယတိတဘောလို့ဘုရားဟောတယ်မလားယထာဘူတဟုတ်မှန်တဲ့အတိုင်းဉာဏယသိဖို့ရအကျိုးမှာသတ္ထသွန်သင်ဆုံးမှတ်တဲ့ဆရာသမားဘောပရိယတိတဘောရှာမိတတ်၏လို့ဘုရားပြောတာမလားဆရာကောင်းသမားကောင်းရှာမှာပါရှာမှာအရေးမကြီးဘူးလားဆရာကောင်းသမားကောင်းနဲ့တွေ့မှဘူးဘာလို့ဒိဋ္ဌိကရွရွချီးဘုန်းကြီးတို့ဟောဥပတေသကောလိတငယ်ချင်းတယောက်ပွဲကြည့်တယ်မို့လားသူတို့များတကယ်ပွဲကြည့်ပြီးတော့တော်တော်ရင်းနေကြတာပေါ့သဘောတွေကြဥပတေသကောလိတတို့ကတော့မကြည့်နိုင်ဘူးလားဟောဒီပုဂ္ဂိုလ်ကြီးအားလုံးသိမှဒီပုဂ္ဂိုလ်ကြီးအားလုံးဟောသဘောကြရင်နဲ့သိရင်တော့အပေပါပဲမှန်နော်ဒါကြောင့်ဘုန်းကြီးတို့သတ္တမားတွေသိလို့ရှိရင်
မဟာသနတ်ပြည်မရောက်ပါဘူးလေမဟာသငဲရောက်တာလေမှန်ရလားရုပ်ရှင်မင်းသားမင်းသမီးတွေတို့ရှိရင်လေဖယားဟောတာတော့ဤဟောတာမဟုတ်တာလဗုဒ္ဓဇတ်ဆရာကြီးကလာမေးဘူးတာကိုရှင်မြားဇတ်ဆရာကြီးအမှန်တမ်းမှာသာသမားတွေကအင်မတန်ပင်မနေရနွမ်းနေတဲ့ပုဂ္ဂိုလ်တွေကိုအဲ့ဒါပျော်ရွှင်အောင်လုပ်ပေးလို့တဲ့သာသမားတွေသိရင်ပဟာသနတ်ပြည်ရောက်တယ်လို့ဇတ်ဆရာကြီးအမှန်တမ်းမှာရှိပါတယ်ဘုရားရှင်ဟုတ်ပါသလားဘုရားငင်ငါလာမမေးနဲ့တဲ့ဖះပါလို့သုံးငါပြီးတော့ဖះတော့မှာပေါ့ဟုတ်ဘူးတဲ့ပဟာသနတ်ပြောက်တာမဟုတ်ပဟာသငဲရောက်တာတဲ့ပါလို့ဟောကြည့်တဲ့ပုဂ္ဂိုလ်တွေကိုလောဘဖြစ်အောင်လုပ်တယ်ဒေါသဖြစ်အောင်ဟုတ်ကောဟုတ်လားလောဘဖြစ်အောင်လဲဒေါသဖြစ်အောင်လဲလူချမ်းကနေပြီးတော့မင်းသားမင်းသမီးကိုနှိမ့်ဆက်နေပြီဆိုရောတို့ကျေနပ်ရလားချမ်းလားဒေါသလားပါပြီဒေါသနဲ့သိငရဲ့ပြီပဲရှင်းရလားကြီးတဲ့ပုဂ္ဂိုလ်တွေကိုလောဘဖြစ်အောင်လည်းလုပ်တယ်ဒေါသဖြစ်အောင်လည်းမောဟဖြစ်အောင်လည်းဒါကြောင့်ဇာသမားတွေရုပ်ရှင်မင်းသားမင်းသမီးဇာသမားတွေသိရင်ဘယ်ရောက်ရုပ်ရှင်မင်းသားမင်းသမီးလုပ်ရှင်မူလားသဘောပေါက်တယ်နော်ခေါ်ပွဲကြည့်ရင်လည်းတို့တွေကစိတ်ကိုရင်လားတို့စဉ်းစားနာပေါ့နော်ဒီဒီပုဂ္ဂိုလ်တွေသိမှာကွာလောကမှာအလင်းရှိရင်အမှောင်ရှိတာအလင်းရှိရင်အဖြူရှိရင်သေးတာရှိရင်မသေးတာရှိရမယ်ပေါ့သေးတာရှိရင်မသေးတဲ့တရားကိုမင်းငငါနဲ့ရှာမယ်ဆိုတဲ့ငငချင်းတယောက်ထွက်ခဲ့တယ်မို့လားရှာရင်ရောက်တော့သိနေဆရာကြီးခြံရောက်တယ်ဘယ်ရောက်တယ်သိနေဆရာကြီးဓမ္မတပည့်ခံပြီးတော့တင်ပါလေအဲ့ဒီပညာကြီးကုန်တတ်ပါလေသူတို့သောတာပန်ဒီရဲ့လားဒိဋ္ဌိမပြုတ်လို့အတိမမှန်လို့ပေါ့မှန်ရလားအယောသောတာပန်ဒီရဲ့လားဒိဋ္ဌိမပြုတ်လို့ပေါ့ဘာကြောင့်ဒိဋ္ဌိမပြုတ်တာဆရာမကောင်းလို့ဘာမကောင်းလို့ဒါတော့မဖြစ်သေးဘူးလို့ဆိုပြီးတော့မင်းငါနဲ့လမ်းခွဲရှာရအောင်မင်းရရင်လည်းငါပြောပေါ့ငါရရင်လည်းသို့ပြီးရှင်သာရိပုတ္တရာလောင်းငါရှာတော့သို့ပြီးပြစ္စဝေငါတို့ကရှင်အတ္တသိကိုမတွေ့ဘူးလားရှင်အတ္တသိတွေ့တော့နောက်ကကိခတ်တယ်ဩဒီပုဂ္ဂိုလ်ရဲ့သွားပုံလာပုံကြည့်ပုံရှိပုံဟာဒီပုဂ္ဂိုလ်ရဲ့ဝမ်းထဲမှာတရားထူးတော့ရှိရမယ်ပါရှိရကဲခတ်တာနော်ရှင်သာရိပုတ္တရာလူကက်ကမညံ့ဘူးပေါ့မှန်ရလားနောက်ကနေလိုက်ပြီးရှင်သာသရိယာဆွမ်းခံပြီးတော့ရုပ်ရင်ရောက်တော့ဇေယျပေါ်မှာဆိုင်ဆွမှုမိတယ်ပေါ့သူကနင်းနကထိုင်တယ်သူကစောင့်စောင့်ခင်းရတာမို့လားဇာဖြတ်မေလို့ကိုပြောရင်မေလို့ရမရဘူးနော်ဟောဒီမှာနိုးစရှိတယ်ဒကာကြီးအတွင်မှုဥကျော်ညွန့်ကိုရုံးထဲမှာထိုင်ရငုတ်တို့လေးထိုင်နေတာနော်သူစာရင်ယုံသွားမမေးနဲ့ဘုန်းကြီးနဲ့ငေါ့ထုတ်လိုက်တာပဲ။ဒါကြီးဆိုးရဆိုးရဖြစ်တာပါဆိုးရမို့လို့ तू ကသူ့စိတ်ထဲမှာအလောက်ကအာုံထဲမှာရောက်နေမှာလား။ तू ကဖျက်ပြောတော့ तू ကငပြတ်သွားတော့ငေါ့တော့မှာပေါ့။အဲဘုန်းကြီးနဲ့ငေါ့တာပဲ။လူလဲ။ဒီဘက်မှာဦးကျော်ညောင်းဆောင်တော့အတွင်းမှုရှိတယ်။အဲ तू လုံနေတော့မမေးနဲ့တော့မေးလို့ရတော့ပါတော့။ तू ပြီးအောင်ဆောင်းရင်ဆောင်းအောင်မဆောင်းလို့ရတော့ပါတော့။အဲတချို့ဘုန်းကြီးကဒီဒီကကြီးကဘုန်းကြီးနဲ့ငေါ့တာပဲဆိုပြီးတော့စိတ်ဆိုးရတာပေါ့။မှန်တော့ तू ကမှန်တယ်နော် तू ကမမှန်ဘူးလား तू ကငွေကြေးတွေပါရင်စင်းနေပါရင်မဆိုလွဲသွားနိုင်တာပေါ့ရှင်းရလား तू က तू အလုပ်ကိစ္စပြီးချင်အောင်မလို့စောင့်ဆိုင်ရမှာအဲ့တော့ဒီကကြီးကရိတ်တာတွင်းမှုလုံးနေပြီးဆိုးတယ်ဆိုးတယ်ဖြစ်နေတာပေါ့ဒီကကြီးကဆိုးတာဟုတ်ရလားဘယ်သူကဆိုးလို့မရလူကမှန်ရလားခုလေရှင်ရသက်တည်းကစမုံပေးနေတော့ရှင်တိုင်းပြည်တော်ကတအားလေးထိုင်ပြီးကြီးညိုနေတာနော်ဟုတ်ပြီကြီးညိုပြီးတော့ရေဘူးလေးထက်ကပ်ပြီးတော့ရမမေ့တာအရှင်ဘုရားရေဘသူအကြောင်းယူတော့ရံဟုတ်ခဲ့တာတော့ဘသူအကြောင်းယူပြီးတော့ဂေါတမမြတ်စွာဘုရားကိုအကြောင်းယူတော့ရံပြုခဲ့ပါတယ်လို့ဖြေတယ်မို့လားဟုတ်ပြီမေ့တယ်အရှင်ဘုရားဘသူတရားတွေသဘောကျတော့ရောယူကဘသူဟောတဲ့တရားတွေသဘောကျတော့မဆိုးအောင်မဆိုးအောင်မှန်ရလားဘသူဟောတဲ့တရားသဘောကျတော့ဘုရားဟောတဲ့တရားတွေကိုတရားမှန်သမီးအဖေဟောတာပဲဘုန်းကြီးကခိုးလို့မရဘူးမှန်ရလားတရားပါရှင်ကဘယ်သူတို့သဘောပေါက်ကြလားယေဇူရင်ရှင်မြားတဲ့အဲ့တရားတွေသိရင်တို့ရဲ့တရားလေးဟောပြသမှာ तू ကဝါနုသေးတယ်တဲ့အများကြီးမောတာဘူးတဲ့ညီနေပါပါတော့ဟောတတ်ပါလေတဲ့အများကြီးပါတော့ညီနေပါပါတော့ဘုန်းကြီးလည်းအများကြီးတော့မောတာဘူးညီနေပါပါတော့ဟောတတ်ပါလေမှန်ရလားအများကြီးဟောရမလို့တဲ့အကြောင်းကြောင့်ကျိုးဖြစ်တာတဲ့။ဘာကြောင့်မဖြစ်
Ajang abu gula damala. Ajual abu gula damala. Ajang le dia. Ajule dia. Ajang le zabo. Ajule. Pukul tak dua bala. Adungeri bala. Sangeri bala. Siena. Ada kong wini kong lebih kong bala. Oh, itu siena yang dia lebih wama. Zikir dah le. Tora mana dia mula. Ia kedala. Dua ke ni dah. Bahagia ke naro. Ia ke dah. Ia siena mula. Jauh le dia. Jauh le dia. Jauh le andesa. Jauh le andesa. Jauh le cipye. Tunggu dia buat nama cipye besi dah. Tunggu dia buat nama. Lekan ya lah. Elu hulai dah. Dota bandi dia. Maya lah. Lebay ma. Nambay hura ne. Dota bandi dia. Poin hura kata manera uno. Jadi tu badi dua. Eh, di mana hari punya ni anak? Oh, dapat bawa dia na. Tapi, tu, so dengan tini dia ini chance. Tapi kami juga sari dengar dia, pinjari dengar dia tu. Kau dah bandi la. Tadi tu ya la. Macam mana? Kurang tadi mesti ulah. Tahu dah bandi mesti ulah. Siapa tu dia? Cakala Yehana lah. Saya kau lo tadi juga. Bagaun lo. Yo itu kui yo jauh na jauh ni dah, ye jauh ah jauh ye jauh jauh ye sebo ye lo kui itu kena na hoan, jadi punya le hoan amula. Yesu iya u iya deh ni bino, iya u. Yo itu dah ni satu di dalam ni, balik yo hoan ni, ngah itu yo mana jauh jauh na jaman na le mau. Kuar itu kui itu kui jemu na le hoan amula. Ke jadi baca umbo, na ne dah ne dah lu bo, na ne dah ngah jauh, jadi ka jauh. Jangga berdesa juga temu ba mau naik do. Yang mana biasa? Di cari lah no. Ajaran kita oh naji ale, yo naji ni ale, yo petang ni ale, yo kalau cari yo lah zaboy yo lah. Ikan meru naji memi abu no. Ayuh dia kupi biro, petang ni aja ini lah, kujia biro. Hei petang ni ni bawa lo dah dah le. Sian lah, ini mah ngapa lah, tu bayar lah. Adakah wenjing orang lihat orang ini bayar lah? Yau jami mah yau bayar lah, luri nadi bayar lah. Ma bapu lu sian tu aja, wujud kita. Jadi dia bawa mula. Jadi sudah jadi ada dua sih ngapa lah. Jadi dia ayuh ayuh di mian lah, masih dulu lah. Adungkali lah, terboli lah. Tu aja ini lah, sih biro. Jauh leh tabo, jauh leh tabo, siapa nak? Jauh leh pi dia, dia tak mino badai di sini, dia tak mino badai di sini, siapa nak? Jadi tu ini orang itu yang pergi ke luar bandar di sini ni, luar bandar, banyak mana di sini lah, biang biang lekhan ni lo, kalau, biang biang ni lo, tu tabo rajin lah, bo. Orang masih ura, tulen be, dia le be, siapa yang ni? Tapi bayar dia berguru, biar mila kahnya mula. Tapi orang aji dia, yoi dua le baru. Jadi ni, neto biza, biar mila baru. Siapa? Siapa kau? Nama kau ni cuyen le baru? Jadi biu de, kau tu siapa? Miat desa ni, desa dia naya yang le, desa dia, desa dia lah, aman dia lah. Aman dia ni, nama dia aman ni di mana? Siapa nak? Aman dia ni nama yang mana? Aman dia siapa mula? Aman dia ada cahaya dekhi lah. Tapi apa dia no? Tetapi dia naik naik dari bawah dia maya na. Abi, nalom tu maya le. Yoni do mana di gara? Baik tu. Kalau bahagia tu, so nalom tu mana so bahagia malu so ni sahgu ni sahlo di malah. Nisah wo nisah lo diye, dukha wo dukha lo diye, nada wo ada lo diye, aduwa wo aduwa lo diye, siapa lah nisah wo nisah lo diye, nalom dia mandu abi, nisah wo nisah lo diye, dukha wo dukha lo diye, nada wo nada lo diye,
อตุบะโหอตุบะฉาละไม่ติ่นเนี่ยล่ะเยอะๆขณะพุทธองค์น่ะติ่นเนี่ยล่ะไม่ติ่นเนี่ยโหลเมญนาติไปอ่ะตั้วตะเยชุไปเนี่ยล่ะมุล่ะอตุบะจะไม่ติ่นเนี่ยมะล่ะอูพ่อพี่โหลขณะแล้มะล่ะยอยโหลขณะแล้มะล่ะโหลเปลี่ยนเนี่ยล่ะไล่เปลี่ยนเนี่ยไม่รู้หรอกบ่ศีลล่ะดาจองเตมะอตุบะบ่พูเนาะศีลเนี่ยเตมะอตุบะบ่พูเนาะศีลนู้นเนี่ยอ่ะ สรุปตาเลยอ่ะแหละอตุบะสรุปตะมี้ก็แหละมิงลาลองไปตาไปไหนย้ายไม่รู้ตะบ้อหมอกล่ะโหพี่อะไรใต้ตามันนำลงเต็มมันมาตัวเองอนิจจังโหอนิจจังโหเปียทุกข์โหอนัตตะโหโหพี่อตุบะโหแหละอนิจจังแล้วตะชาละขันธ์5บาล่ะทุกข์แล้วขันธ์5บาเว้อนัตตะแล้วอตุบะแล้ว โอ้ขันธ์เอาขันธ์ลุเตียมาเว้ยขันธ์เอาดูดิฉาละนำลงเต็มมันน่ะล่ะ5บาดีล่ะเจริญไม่เปียบูล่ะขันธ์เอาอยู่กูอยู่ลุเตียมาเปาะตะคูจีนส่วนนั้นโหเสิกโหเวนาโหเจริญไม่เปียบูล่ะสิงห์ก็สิงห์ล่ะนำลงเต็มมันยังแหละเจริญเปียบเด้ผิดเปี้ยเนี่ยแม้แน่ก็ยังแหละขันธ์มาชื่อดาก็แหละผิดเปี้ย ဉာဏ်နဲ့မြင်တာကလည်းဖြစ်ပြအရှိနဲ့ဒီနဲ့ကပ်ရလားကပ်ရင်မှန်လို့ပေါ့ကပ်ရင်ရှင်းရလားတရားလားသစ္စာလားသစ္စာအမှန်ကြီးတော့အမှန်ရှိပါဦးမလားအမှန်တရားလားဒိဋ္ဌိလားအမှန်နဲ့မှန်သလားဆက်ကျင်ပဲအမှန်နဲ့မှန်သလားဆက်လို့ရှင်းရလားဒိဋ္ဌိပြုရှင်းရကြောင့်ဘယ်လိုမျိုးလို့ဟောပြီဆရာကောင်းသမားကောင်းနဲ့ကြိုရင်လေ ဒိဋ္ဌိပြုတ်နိုင်တယ်သစ္စာတရားနိုင်ရရင်လဲနှလုံးထဲမှန်ရင်လဲဖြည့်ပြည့်နဲ့မင်းနဲ့ကိုက်နေရင်လဲရှင်းလားဒိဋ္ဌိကချင်းရဲ့အကြောင်းကရှင်းပါဒိဋ္ဌိကွာချင်းရဲ့အကြောင်းကသဘောပေါက်ကလားဒါကြောင့်ကောင်းသောဆရာမြတ်သစ္စာနှင့်မှန်စွာနှလုံးကျင့်သုံးဖြည့်ပြည့်ကိုက်ညီမဲ့လေးချက်ဒိဋ္ဌိပြုတ်ကြောင်းဤ ရှင်းဝရှင်းလားသဘောပေါက်တယ်နော်ဟောတော့ရွှေဆိုရင်ရောဤတို့အဲ့ဒါအရေးကြီးပြီသဘောကြီးကတော့နောက်ကဇာလံလေးထက်အောင်ပဲပေါ့နော်ဇာလံကတော့တခြားမဟုတ်ဘူးသူဝနာကာရပုဒ်ရွှေပရိနေယတ္တာတဲ့လို့ရွှေပရိနေယတ္တာလေးကရဟန်းဝင်လာတယ်ရှင်သာရိပုတ္တရာရဲ့တပည့်လေးတို့တပည့်တို့အော်အသက်ကလည်းငယ်သေးတယ်ရဟန်းဝင်လာတဲ့ခါကျတော့ဒီပုဂ္ဂိုလ်ကတော့အလှပဣမတန်တိုက်တဲ့ပုဂ္ဂိုလ်ပေါ့ ဒါပေမဲ့ရှင်သာရိပုတ္တရောဒီပုဂ္ဂိုလ်ကတော့ငယ်သေးတော့ရာခဆက်ရှိတယ်ပေါ့။ဘာလဲ။အရာရာကိုတတ်မဲ့ခင်မင်တတ်တယ်ပေါ့။ဒါကြောင့်ဒီပုဂ္ဂိုလ်အာတုဘကမ္မထံပေးတယ်။ဘာကမ္မထံ။ငယ်သေးလို့ဘာကမ္မထံပေး။ဘယ်သူကပေးတာ။သို့သောလေတော်အတင်းလုံးအားထုတ်တယ်တဲ့။သူတရားမရဘူး။ရရလား။ဇယိုင်းနဲ့ကမ္မထံနဲ့မကိုက်လို့။ဘာနဲ့ပါတော့ ကမ္မထံပေးတာဘယ်သူကပေးတာသူကပညာရာမှာဟိုညွှန်ဆိုရင်ဇယိုင်းနဲ့ကမ္မထံလွဲနေတာပေါ့ရှင်သာရိပုတ္တရာကကမ္မထံပေးတာမလွဲဘူးလားဟောသေးတာပေါ့နော်အခုမရှိလို့နော်ရှင်သာရိပုတ္တရာခွရှိမလွဲလောက်ဘူးပြောပါမလားကဘာရောက်ချင်းရောက်နေမှာပဲမှန်ရလားမှားမှာပေါ့တပ်ပင်ညုတ္တဉဏ်ဆိုတာဖရာတော်ဘာတွေရတာမှန်ရလားတပ်ပြီးတော့ဉဏ်လာပါလို့ ยะหานาสุราตะไถตะรีตะตีดาอกุมติหูตีบ่มะล่ะอกุมติพะยะเปตตามาบ่ศีลล่ะเอ้อพี่ตะปิญญาญาณนี่บะดูเว้ยย่ะโหลพะยะรอกุมติเดยอยู่หลาเดอะตีเดธรรมยังไม่ไขมูซีดิบาดิไม่เสร็จคันเสร็จไขมูเล็กกะมิยอตวยเลยไม่ซ้ํามูมั่นหยาล่ะเบลุเป้ยยะเดเบลุห้อยยะเบยอะซาพะตีเดเนาะยะซาพะมาตะเก้ปาตะกูพะยะบ่าโหล အဘိညာပါရဂုတစ္စပါရဂုပေါ့ရှင်းရလားဟုတ်ပြီအဲ့တော့ရှင်သာရိပုတ္တရာဘာကြောင့်ကမ္မထံပြီးလွဲတာတုံးဆိုတော့တပ္ပိညုတ္တညာမရလို့ဘာလို့တိန္ဒရိယပရောပရိယတိညာအာတယနုတညာဆိုတာဘုရားမရတာမို့လားကျန်တဲ့ပုဂ္ဂိုလ်ရရလားအဲ့ဒါနဲ့ရှင်သာရိပုတ္တသူတပည့်လေးခေါ်သွားပြီးတော့မြတ်စွာဘုရားတပည့်တော်တပည့်လေးတရားတော်အားထုတ်ပါတယ်ဘုရားတရားမရလို့ဘုရားရှင်များစီတတ်ခဲ့ဘုရားစီ ဖះရှင်သာရိပုတ္တရာကိုဆူတံငေါ့တာမလုပ်ဘူးနော်ဘယ်ငေါ့မလဲဖះကိုသိတာဟုတ်ထားခဲ့ထားခဲ့ထားခဲ့ဆိုသိတယ်ဩဒီကောင်ကဘ
But the three body in the air, the Boangaya Tibura. Pop you, Gurado. Three body in the air, the Boabo. I mean, I swear, Gidio, do I love my day? Paja. Lama de Babu Badwabi. They say when I rob me. Siena, oh, you do let Guria come and handle me through, you know, Yalla de no. Pagamana. The Babogala. เออพี่เมษาเนี่ยก็ตะโกเนี่ยผันเนี่ยไล่เด้เอเมดันหลับไปจาบังนี่ตะบ้วนบ่ได้เว้ยเนาะเออพี่เมอะไรจาบังนี่โหเตอมาใส่ถอนน่ะไอ้จาบังนี่เมใส่จีนี่จาบังนี่โหโอ้ตัวใส่จีใส่ဝင်น่ะล่ะโอ้จาบังนี่อ่ะเดินหลับล่ะสรุปใส่ဝင်ตะซาใส่จีน่ะใส่ဝင်ตะซาโอ้จาอยู่ขึ้นเนี่ยเบลูจาวุษันนี่ดิก็เบลูอธิษฐิจีน่ะบ่เนาะ จีนๆๆเนี่ยเนี่ยปูได้มุล่ะนี่กูจะจับบ้านเนี่ยบ่รู้ญีอูเด้มายาล่ะล่ะยานี่ปฏิสุดได้มุล่ะลีได้ตะพัดชิ้นตะพัดชิ้นไม่จุยจาบุล่ะจีนี่เนาะเอมะดันล่ะบาเนี่ยยาแล้วเป็นปฏิสิดะเด้สุตันเวกาลิขึ้นล่ะมายาล่ะบ่ผิดล่ะตันเวกก็ตะหุตะบัญญังขันธ์ตันล่ะจောက်ละเนี่ยญาเมขันธ์ตันล่ะชิงอ๋อชิงอ่ะล่ะ โอ้จาบังเลยอิมตันบลาบเป้หล่ะๆตะชิงใจเนี่ยปฏิฏฐะบากล่ะลูกนามเวกก็ผิดไปแล้วตัวตุขขันธ์น่ะเว้ยวิญญาณเนี่ยแหละจิตาบ่ตะชาเนี่ยน่ะล่ะขันธ์น่ะเนี่ยน่ะอตงเคขันธ์น่ะละตบขันธ์น่ะเออมีไอ้ขันธ์น่ะอุเตชะตริฐาจิเตชะวิริยะสัจจิเตชะญาณเนี่ยซึซี้จิอแก้ขัดจิเวลาจิတော့ขันธ์น่ะเนี่ยไขเนี่ยน่ะล่ะเปี่ยงเลยน่ะเพลไหลเพลไหล เยไหลเยไหลเยไหลปูดาจินแลมะดูเอราจินแลญาณาจินแลโถนาจินแลเยนาจินแลยินใสจินแลมะดูจ้าใสจินแลด้วยจินแลอะเสียนทาวราเปียงแลได้มุล่ะเยไหลอสาโทไหลเยไหลสาโทไหลเยไหลดิโลซวานะมุล่ะสิยะล่ะพี่เป็ดดิมะเมียนมุล่ะเมียนมาเมียนเนาะมุ้งมาเมียนเนาะ ตะจีนพี่เปลี่ยนมิ้นตะจีนมุนิงซုံးเนาะโตตะบันดีเดรัตนภูมิบาเดตาภูมิเออพี่ณจีนพี่เปลี่ยนมิ้นณจีนมุนิงซုံးเนาะหาจ่อตะนุกระภูมิบาเดโลภโทสะโมหะเน่ตัวเดบ่แม่นล่ะ3จีนพี่เปลี่ยนมิ้น3จีนมุนิงซုံးเนาะวีตรากะภูมิอนาคันดีเดบ่บาดีเด วีตรากะภูมิยากะกินตัวได้บ่4จีนเพียงๆมี4จีนมุนิงซုံးเนาะอาตกุงค้ําพี่ว่ายะหันน่ะไม่ผิดล่ะกัตตาภูมิบ่รู้มั้ยกัตตังกรณิขีนาสาติโหติตาเมมัสสริยังกัตตังกรณิยานาปะตังอิฏฐะทายาติปะทานาติโหลพะย่ะบ่ฮู้ล่ะอลุกิสะปี้ต่อไปบ่ภูมิ4บ่าป่ายตัวล่ะบ่เลยบ่จัตตนะ Bumi, တန်တုကရဘူမိဝိတရာဂဘူမိကတဘူမိသတုဘူမိကပါတယ်ရှင်းပါရှင်းလားဘူမိဘယ်နှပါဘူမိဟုတ်ပြီဖရာပြလိုက်တော့ခဏလေးနဲ့ယဟန္တာမဖြစ်ဘူးလားအဲ့ဒါတော့ကြွားတယ်ပေါ့နော်ယဟန္တာနဲ့မြတ်စွာဘုရားအရေးချင်းမကွာဘူးလားမြတ်စွာဘုရားသိတာကိုဒီပုဂ္ဂိုလ်ဇေကဘယ်လိုရှိလဲဘယ်လိုဟောရင်ဘယ်လိုရမလဲဆိုသိတာပေါ့ဘုန်းကြီးတို့မသိတော့ယဟန်စံပန်းတန်ဟောတော့ဘယ်ရ မှန်လားအတိညာလေးတော့မတို့တက်ဘူးလားတဘာပေါက်တယ်နော်အကျောင်းရှင်သာရိပုတ္တရာဟောကမ္မထံပေးမလွဲဘူးလားပါရောက်လွဲဒါပင်ညူတညာမရလို့ဘာများလို့ရှင်းပါရှင်းလားဣတရိယပရောပရိယတိညာမရဘူးအာတရားနုတိယညာရှင်းပါရှင်းလားအကျောင်းဘဇုဘဇုမှပြစ်မတင်နဲ့ပေါ့ဘုလိုစင်ကတော့အယူးချင်းပါပဲအယူးချင်းအကန်းချင်းမို့ ပသူမှာရိုက်တူသောတာပန်တည်ခြင်းလားတည်ခြင်းခန္ဓာပဲညာလဲဘယ်ပဲညာလဲအဆောင်ပဲမလဲနဲ့တော့ဘယ်ပဲညာမှာလဲတခြားတွေ့မှာလားခန္ဓာတွေ့မှာလားပူရာငါလားခန္ဓာလားအိုက်ခန္ဓာငါလားခန္ဓာလားအိုက်ခန္ဓာခိုင်မြဲနာလားဖြစ်ပြီးတော့ပြက်နာလားတခြားမြင်မှာလားဖြစ်ပြက်မြင်မှာလားဖြစ်ပြက်ကဘာတစ္ဆာသိတယ်မြင်တဲ့ညာက သိသွားတာက
ဒီစာလေးချက်လည်းစိုက်ပြီးချိန်နဲ့စီးတဲ့အတွက်ကြောင့်သာဓုခေါ်ပြီးတော့တို့ကြအောင်လို့သာဓုသာဓုသာဓုအားလုံးကျမ်းမာ၍ချမ်းသာကြပါစေ။